အားလုံးပဲမင်္ဂလာပါ။မေးလို့ရမယ့်အစီအစဉ်စတင်ပါပြီ။ Let's go. Oh yeah. Series me. ကျွန်တော်အခုတော့ဘာတွေဖတ်ဖြစ်နေလဲ။လက်တော်နုပညာလှူရှာမှု။ကျွန်တော်အခုတော့ဖတ်ဖြစ်နေတာဆရာချွေဦးတောင်းစာအုပ်တွေကိုပြန်ဖတ်ဖြစ်နေတယ်။နာနာဟီးရိုးဖြစ်တဲ့စက်ကောင်တွေကိုသူရေးခဲ့တာလေးတွေကိုပြန်ပြီးတော့လေ့လာဖြစ်နေရပါဘူး။ကျွန်တော်အခုလက်တော်ရိုက်နေတဲ့ဇာကကတက္ကသိုလ်ဇာကဖြစ်တဲ့အတွက်တက္ကသိုလ်ကျောင်းသားခံစားချက်ပြခြင်းတဲ့အတွက်ကျွန်တော်လူငယ်ဘဝကိုကျွန်တော်ပြန်ပြီးအမိဖမ်းခြင်းနဲ့ဆိုင်တယ်ကျွန်တော်ဒီစာအုပ်တွေပြန်ဖတ်တယ်။နောက်တစ်ယောက်ကဝင်းဖြူဖြူတက် online မှာသချင်းတစ်ပုဒ်တင်မယ်ဆိုတာဘယ်တော့တင်ပါလဲ။ပြောရရင်ကျွန်တော်အဲ့သချင်းကိုစီစဉ်ထားပြီးသားပါ။ဒီလေဒီပြီးသားကျွန်တော်ကိုယ်တိုင်မစိုးဖြစ်သေးဘူး။ဘာလို့မစိုးဖြစ်သေးရအောင်လဲဆိုတော့ကျွန်တော်ဒီဇာကရိုက်နေတဲ့ဒီဇာလန်းနဲ့ပတ်သက်ပြီးတော့အဲ့ဇာကောင်စိတ်တိုင်းပဲနေနေတဲ့အတွက်အချင်းမစိုးဖြစ်သေးရပါ။နှင်းပွင့်သူတဲ့ကျွန်တော်နာမည်ရင်းကသူရအောင်ကောင်းဆိုတော့စပေးဖြစ်တာပြုဆောင်လောကလည်းစပြီးတော့ဝင်မဲ့အချိန်မှာစပေးဖြစ်တာရှင်ချောစုတောင်းဆိုတဲ့နာမည်ကိုဘယ်လိုအဓိပ္ပာယ်နဲ့ပေးထားလဲသိချင်ပါတယ်ကျွန်တော်ဘယ်လိုအဓိပ္ပာယ်နဲ့ပေးထားလဲဆိုတော့ကျွန်တော်ပြုဆောင်လောကလည်းစရောက်တော့မယ်ဆိုတဲ့ဟာကျွန်တော်ဘယ်သူနဲ့မှမတူတဲ့ပြုဆောင်တယောက်ဖြစ်ချင်တဲ့စိတ်ကအရင်ဖြစ်တည်လာတယ်လို့ပြောရမယ်နာမည်ရွေးကြတယ်ကျွန်တော်တို့ဒီစာတူကြီးကမိကိုရနဲ့ကိုရဲနိုင်မို့ကိုရဲနိုင်မို့ကတောင်းဆိုတဲ့နာမည်ကိုစရွတ်လိုက်တဲ့အချိန်မှာကျွန်တော်ချက်ချင်းပေးမိပါတယ်ဘာလို့ဆိုတော့အဲ့နာမည်ကြားလိုက်ကြားလက်လက်ချင်းပါပဲကျွန်တော်ဒေါင်းပဲဆိုတော့ကိုကိုကိုတည်တဲ့အတွက်ဒေါင်းဆိုတဲ့နာမည်ကိုကျွန်တော်စာပြီးပေးဖြစ်တယ်မအေးနန္ဒာတန်ထားရတဲ့မင်းကြီးလေးပုံစံမျိုးကဘယ်လိုမျိုးလဲကြိုက်ဆုံးမင်းသမီးတယောက်နာမည်ပြောပြပါကျွန်တော်တစ်ခါမှတော့ကျွန်တော်ဆန်ထားတယ်ဆိုတဲ့မင်းကြီးလေးမျိုးတော့မတွေးဘူးဆန်တော့မထားဘူးကျွန်တော်တည်ရတကူကဒုတိယရင်ခုန်လိုင်းချစ်ပါအဲ့ရင်ခုန်အတန်းကိုသာရအောင်ရှာဖွေရပါလိမ့်ကြိုက်ဆုံးမင်းသမီးကတော့တိရစ္ဆာန်နဲ့ပတ်သက်ပြီးခံယူချက်ယက်တီချက်ပြီးတော့အမှုပညာနဲ့ပတ်သက်ပြီးတော့ခံယူချက်ယက်တီချက်ပြင်းထန်တဲ့မျိုးမင်းသမီးတွေကိုသဘောကျတယ်မင်းသမီးလို့ကျွန်တော်မတည်ဘူးမပြောချင်ဘူးအမျိုးသမီးတိရစ္ဆာန်ဘူးတော့ကြားတယ်မင်းစလီကိုကြီးတောင်းက single လားဒါမှမဟုတ် silent လားအမှန်တမ်းပြောရရင်ကျွန်တော်က silent လဲမဟုတ်ဘူး single လို့ပြောရရင်လည်းမဟုတ်ဘူးကျွန်တော်အသက်ရွယ်နဲ့ single လဲဖြစ်စရာအကြောင်းမရှိဘူးဒါကျွန်တော်ကိုကြီးကိုတာကိစ္စဖြစ်တဲ့အတွက်ကျွန်တော်ပြောချင်တဲ့အချိန်ပြောမယ်မပြောချင်တဲ့အချိန်မပြောဘူးဒါကတော့ကျွန်တော်မိဘရင်ကျွန်တော်ပြောချင်တဲ့အချိန်မှာပြောမှာပေါ့ဒါကျွန်တော်လွတ်လပ်ခွင့်ဖြစ်တဲ့အတွက် silent လို့ကျွန်တော်မယူဆောက်မသိင်ကြီးအခုမှချစ်သူကောင်းမလေးရှိလာရင်တဲ့ silent လား official တွဲမှာလားအဲ့ဒါကိုကျွန်တော်နားမလဲဘူးကျွန်တော် TV ထဲမှာကြော်ညာထည့်ရမှာလားလို့ကျွန်တော်တခါမှမစဉ်းစားဘူးကိုချစ်သူကိုလေဒါကိုကိုရန်တမိုးထားမယ်မင်းကလေးတယောက်ဖြစ်တဲ့အတွက်ကျွန်တော်လူတွေကောကြော်ညာပြနေပုံမလို့လို့ထင်တယ်ယူးမြက်မြက်သူမယူးမြက်မြက်သူအကူရေးထားတဲ့ကြပြားတွေစုပြီးကြပြားစာအုပ်လေးတုပ်တော့ထုတ်ဖြစ်မလားတဲ့စာအုပ်တွေနဲ့ထုတ်ဖြစ်မလားဆိုရင်တော့ထုတ်ဖြစ်ရင်တော့ထုတ်ဖြစ်မှာပါကျွန်တော်ခံယူတဲ့ကြပြားလေးတွေက series နဲ့ series light ဖြစ်နေတဲ့အကြောင်းအရာလေးတခုရှိမယ်ဆိုရင်တော့ကျွန်တော်စာအုပ်တုပ်ထုတ်ဖြစ်မှာပါကြော်စီသူရင်းလော်ဂျာလေးဖန်တွေကိုချစ်လာသိကျင်ပါတယ်ကိုကြီးတဲ့ကျွန်တော်ဖန်တီးရတဲ့အရာဒီပေါ်မှာကျွန်တော်ဘယ်လောက်ထိလုံနိုင်မလဲကျွန်တော်ဘယ်လောက်ထိဖန်တီးနိုင်မလဲဆိုတော့ယုံကြည်နဲ့စောင့်မျှော်နေတဲ့လူတွေလို့ကျွန်တော်ယုံကြည်တယ်လေးစားတန်ဖိုးထားတဲ့စိတ်နဲ့ချစ်တယ်အဲ့တော့ယောက်ျားလေးမိန်းကလေးကျန်တာမခွဲခြားပါဘူးကိုကတခြားမိန်းကလေးတစ်ယောက်ကတစ်ဖက်သက်လိုက်ချစ်နေရောကြုံဘူးလားတဲ့ဟိုကြုံဘူးလို့ပြောရင်လည်းကိုကိုအထင်ကြီးရအောင်ပါမကြုံဘူးပြောရင်လည်းအတိတ်ပဲရမရှိဘူးကြုံတော့ကြုံဘူးတယ်ဒါပေမဲ့တစ်ဖက်သက်ချစ်တယ်လို့မယူဆအောင်တကယ်ချင်းလုံလိုက်တာပါeducation ဘက်မှာရောဘယ်မိကြောင်း post study အလုပ်ချင်ဆုံးလဲart ပဲကျွန်တော်အနုပညာနဲ့ပတ်သက်ပြီးအနုပညာနဲ့ပတ်သက်တဲ့အရာအားလုံးအကုန်လုံးသိကျင်တယ်မင်းမြကျော်အချိန်တွေနောက်ပြန်လဲလို့ရမယ်ဆိုရင်ပြန်ပြီးပြင်ဆင်ခွင့်ရမယ်ဆိုရင်ဘာလို့ပြန်ပြင်ကျင်လဲအဲ့ဆိုတော့ကျွန်တော်ဆယ်ရက်နှစ်ကိုကျွန်တော်ပြန်သွားကျင်တယ်ဘာလို့ဆိုတော့ဆယ်ရက်နှစ်မှာကျွန်တော်ရန်ကုန်ရောက်တယ်ဒါပေမဲ့ကျွန်တော်ရဲ့ခံယူချက်ကျွန်တော်ရဲ့ယက်တီချက်ကျွန်တော်ရဲ့ဆုံးဖြတ်ချက်တွေကျွန်တော်ရဲ့ဖြတ်သန်းမှုတွေလူငယ်တယောက်အနေနဲ့မှားယွင်းခဲ့တဲ့နန်းကိုရောက်တယ်လို့ပြောလို့ရတယ်။ခင်ပြေဆိုအောင်ရန်ကုန်မြို့မှာကိုတော့နှစ်သက်ဆုံးနေရာလေးရယ်ဘယ်လိုအခြေအနေမှာပကြီဆွဲဖြစ်လဲကျွန်တော်ငယ်နေမှာကောင်းသိရတော့ကိုဘလူးပဲ။အဲကျွန်တော်ပကြီဆွဲဖြစ်တဲ့နေရာလေးတွေကကျွန်တော်ပကြီဆွဲဖြစ်တဲ့အချိန်ကညပိုင်းများတယ်။ညပိုင်းဆိုရင်ကျွန်တော်ရဲ့စိတ်ကိုကျွန်တော်ပြန်မြင်ရဆုံးအချိန်ဖြစ်တဲ့အတွက်ညပိုင်းကိုဆွဲဖြစ်တယ်။ကျွန်တော်ရန်ကုန်မှာတိုင်းနှစ်သက်ဆုံးနေရာကတော့အခုလက်တော်မှာရွက်လေအတင်းဘက်မှာသွားရတော့သဘောကျတယ်။သွင်းဖြိုးွေစိတ်နှောက်ရဖြစ်တဲ့အခါတွေမှာဘယ်အရာတွေကကိုတော့အားဖြစ်စေလဲချင်းဆိုပြီးညည်းရင်ရောစိတ်မောတွေပြေပြောက်စေသလားသူ့မိကောင်ကသူ့အဖေကပါပြီးသားဖြစ်ချင်းဆိုပြီးညည်းရင်လူတော့စိတ်ကိုပြေပြောက်သွားစေတယ်ဒါချင်းရဲ့အနုပညာကုံသတ္တိတစ်ခုပေါ့ကျွန်တော်လည်းစိတ်ညင်ချင်းဆိုရင်ဆိုတယ်ဒါတည်ရင်တည်တယ်ခါလီကြပြာရင်းပြီးရင်ဖွင့်ရင်ဖွင့်လိုက်တယ်ကြီးဆွဲပြီးရင်ဖွင့်ရင်ဖွင့်တယ်ခါလီဘောလုံးကန်တယ်ခါလီပြေးတယ်မညင်မို့ကိုကထုတ်ပတိရုပ်ရှင်ရိုက်ချင်တယ်လို့ပြောမှုတယ်ဆိုတော့လေသူ့အကြောင်းရိုက်ချင်တာကျွန်တော်တူတူတယောက်ကိုတွေ့ရတဲ့ကျွန်တော်ပြောတဲ့ထုတ်ပတ်တိဆိုရာခုနကျွန်တော်အနုပညာနဲ့ပတ်သက်ပြီးကျွန်တော်နားလည်ထားတဲ့အနုပညာဆိုတာချိန်ကာလနှစ်ကာလခုနှစ်တက္ကရာတွေအားလုံးကျော်လွန်နိုင်စွမ်းရှိ
တူဆောင်တယောက်စားလုပ်ပြီးဆိုတော့ဖတ်ခဲ့ဘူးရဲ့အထုပ်ပတိစောင့်တွေအများကြီးတွေရမှာကျွန်တော်နိုင်ငံကကျွန်တော်နိုင်ငံပြည်သူတွေတည်တဲ့လူတွေရောမတည်သေးမတည်ပဲနဲ့တိမ်မြုပ်သွားတဲ့လူတွေရောအဲရိုက်ရှင်လာတာအများကြီးဖြစ်နေအဲ့ဒါတွေပဲထိုင်ပြီးတော့မှစီးရီးလိုက်တစ်ခုပြီးတစ်ခုထိုင်ပြီးရိုက်ရှင်တယ်ရတော်ခင်တဲ့ယသစာမီနဲ့တုဒ္ဒစာပြီဘယ်စာအုပ်ပုံပြီးဖတ်ဖြစ်လဲဝင်နေကြစာအုပ်ဆိုင်လေးညွှန်ပေးပါတဲ့ယသတုဒ္ဒကျွန်တော်အဆုံးဖတ်တယ်တမိုင်းလည်းပါတယ်ဘာလို့အဆုံးဖတ်လဲဆိုတော့ခါလီဖတ်ကြည့်ပြီးမှဒါကယသစာပြီဖြစ်နေရဆိုတော့သိရတာခါလီဖတ်ကြည့်ပြီးမှဒါကတုဒ္ဒစာပြီဖြစ်နေဆိုတော့သိရတာကိုဖတ်ပြီးသားအရာတွေထဲမှာတော့ဒါကယသစာပြီဒါကတုဒ္ဒစာပြီဆိုပြီးတော့မှခေါင်းထဲမှာလက်လန်းမိတယ်တော့မှထားရလေရောရှိတာပေါ့ကျွန်တော်ဝင်နေကြစာအုပ်ဆိုင်တွေကတော့ဒီကြားမရှိဘူးစာအုပ်ဆိုင်ဒီဇိုင်းတွေဝင်လိုက်တာပဲဘာလို့ဆိုတော့ဒီမှာရှိတဲ့ဒီစာအုပ်ဆိုင်မှာရှိတဲ့စာအုပ်ကတခြားစာအုပ်ဆိုင်မှာရှိရှင်မှရှိတယ်ရှာဆောင်ဆိုင်မှာရှိတဲ့စာအုပ်ကဒီစာအုပ်ဆိုင်မှာရှိရှင်မှာရှိပိုကီမွန်ဖမ်းတယ်လို့ပဲမိရလိုက်ဖမ်းရတာစာအုပ်တွေလုံးကြီးတန်စင်စာဘက်ကလေးကရင်ထဲမှာအရန်ကိုကြိုက်ခဲ့ရတယ်ဘယ်တော့မှလည်းမေးမတော့ဘူးအရင်အမှတ်ရစေတဲ့စာအုပ်ကြံလေးများရှိခဲ့တီးခွင့်ပြုပါရှင့်ပြောရရင်တော့အများကြီးပဲအများကြီးတဲ့ကမှကြံနဲ့မတန်ရင်ကျွန်တော်ဘာမှကြိုက်တော့ကတင်းရှုပင်ပဲရွှေမြုပ်လေးအခြေချောင်းမေးတိုင်းရှင်နေကြဖြစ်တဲ့ချစ်နေရတာပဲကျင်းနေပါပြီဆိုရဲကောင်းပါလေရလူပညာလောကတွေကလားတာမန်မင်းကလေးလားသိကြပါတယ်လူပညာလောကကတော့မဟုတ်ဘူးတာမန်မင်းကလေးလို့ပြောလို့ရတာပေါ့ကျွန်တော်စိတ်ထဲမှာတော့သူကတာမန်မဟုတ်ဘူးတက်တက်အောင်ကိုရောရဲ့ idol ကဘာတူလဲသိချင်ပါတယ်ခြေင်းနဲ့ပတ်သက်ပြီးတော့တဲခွဲဘူးလားသိချင်ပါတယ်ကျွန်တော် idol ကဂီတနဲ့ပတ်သက်ရင်ကိုငတ်ဒူးရင်တယ်နိုင်ငံနဲ့ပတ်သက်ရင်ဘူချုပ်ခင်ကိုရောမိုင်းစားရေးဆရာနဲ့ပတ်သက်ရင်တော့ညာရွယ်ဆရာနဲ့တန်းတင်းအောင်ထိတ်ဆုံးရပါတယ်ဘာလို့ထိတ်ဆုံးရပါလဲဆိုတော့ဘဝတူဖော်ရီကိုကျွန်တော်တို့နားလည်အောင်သိအောင်လို့ရေးပြပေးတဲ့အတွက်ဒီစားခုချိန်အထိပြန်တွေးမိတိုင်းရင်ပြီးတဲ့ရေစရာလေးအမှတ်တရတခုခုလောဆယ်တော့သတိမရပါတော့။တော့ပြည်တနာထုံးဘုရားမှာအေဂျင့်အောင်နေထိုင်နည်းလေးပြောပြပါအကူအကြီးကတော့အမြဲအေဂျင့်လို့ပါ။အေဂျင့်အောင်နေထိုင်တော့အေယာကုန်းကို16လောက်အေကုန်းကို16လောက်ဖွင့်ထားတာတော့တော်တော်အေးတယ်။ဘုရားနဲ့ပတ်သက်ပြီးတော့အေဂျင့်အောင်နေထိုင်မယ်ဆိုရင်တော့တရားစာပြောတာမဟုတ်ပါဘူး။အဲ့လိုပြောမှလည်းနားလည်မလားမသိဘူး။ခါကြီးကျရင်ကိုယ်ခံစားချက်ကစကလုံးနဲ့မလောက်တာမျိုးရှိတယ်။အစွဲကင်းအောင်နေရလို့ခေါ်မလားမသိဘူး။ပြင်းသီးဆန်ကြိုက်ဆုံးတခြင်းတစ်ပိုက်တော့စူပြပေးပါတော့ဗန်ပွဲရှိမှကျန်ရတာမဟုတ်ဘူးသူဒီငုံထုံးပြီးတွင်နန်းခွေချာရခိုင်းမှာသာဝရမြေတီလုံးပါမှာဆွေမြေစာချေရေစူပြနေချစ်သူတီကုလိုမျိုးမိကလေးတွေအများကြီးမိပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဖြေတဲ့မိကွန်းတွေကပြည့်စုံမယ်လို့ကျွန်တော်စိတ်ထဲမှာတော့ယူဆပါတယ်မပြည့်စုံသေးရင်လည်းနောက်မှထပ်ပေးပါလို့အားလုံးကျေးဇူးအများကြီးတင်ပါတယ်